NFC ကိုနေ့စဉ်တောက်ထားတာကြောင့်ကိုရောစိတ်ပါဖြက်လက်ပြီးတက်ကြွလန်းဆန်းနေပါတယ်တက်ကြွနေပါလား NFC ရဲ့အလုပ်တွေရွှေလန်းနေပါလား NFC ကိုအရေးပါလို့ပေါ့ NFC ကိုတနေ့တစ်လုံးနေ့စဉ်မှာတောက်ရင်အကျမ်းမှဖြက်လက်လန်းဆန်းစီပြီးအောင်မြင်မှုတွေပိုင်ဆိုင်စီပါတယ်နေ့စဉ်တောက်ပြီး NFC ပရိသတ်တွေအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Academy ချင်းခွန်တန်အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကတော့ NFC ကနေပြီးတော့အဓိကကွန်ကြီးပံ့ပိုးပေးထားတာဖြစ်ပါတယ်နေ့စဉ်တောက်ပြီး NFC 2018ခုနှစ်အတွက် Academy ပေးဝဲအခမ်းအနားကလည်းလီကက်လိုလာခဲ့ပြီးဖြစ်ပါတယ်အဲဒီ Academy အတွက်အနုပညာရှင်တွေရောပရိသတ်တွေရောသူတို့ရဲ့ရင်ခုန်တန်တွေကလည်းမြင့်တက်လို့လာခဲ့ပြီပဲဖြစ်ပါတယ်ဒီထဲမှာမှနောင်တွင်ဦးတန်းတင်စေ3ရုပ်ရှင်ဇာတ်ကားနဲ့ကျွန်တော်တို့ဒီအဝရင်တရုတ်ဆောင်ဤ Academy ဒီ Twin Drabo ကလည်းဒီပြည်သက်တွေထင်ကြီးပေးခံနေရတဲ့တရုတ်ဆောင်ပဲဖြစ်ပါတယ် Academy Twin Drabo ရဲ့ဒီ Academy အတွက်ရင်ခုန်တန်တွေကိုတော့ကျွန်တော်ပြည်သက်တွေအတွက်တင်ဆက်ပေးလိုက်ရပါတယ်ကျွန်မကနှစ်ကားဝင်ပါတယ်ဒီနှစ်လေနောင်တွင်ဦးတန်းတင်စေရဲ့နောက်တစ်ခုကလေကြက်ကူရဲ့နှစ်ကားဒီနှစ်ထဲမှာဝင်တယ်ပေါ့နော်ဆိုရင်ခုန်တန်းတော့မရှိပါဘူးကျမဟုတ်ပါပါအဲကျမတို့ဒီလောကမှာအလုပ်လုပ်နေကြတဲ့အမှုပညာရှင်တွေအားလုံးကသတင်းထွက်ပြီးမရတဲ့နှစ်တွေလူတိုင်းလူတိုင်းကြုံပူပါတယ်ကျမလည်းကြုံပူပါတယ်ဆိုတော့သတင်းထွက်တိုင်းလည်းအမှန်ယူလို့မရပါဘူးအော်ပျော်စရာကြီးပေါ့စုရတာပဲဘာလို့မပျော်ရမှာလဲပျော်စရာကြီးပေါ့အင်အားတွေတော့အများကြီးရစီတာပေါ့နော်ကိုဒါဒီနှစ်တစ်နှစ်တာအတွက်အကောင်းဆုံးတရုတ်ဆောင်ဖြစ်အတိအမှတ်ပြုပေးတယ်ဆိုတာဘယ်သူမှဆိုရကြင်တာပဲပေါ့နော်အဲရတဲ့ကာရီဂန်ရှင်လည်းဒါတမိုးထားပြီးမဲ့မောသလိုအဲဒီအမှုပညာသမားအမှုပညာရှင်ရဲ့ fan တွေလည်းအယံဝမ်းသာရမှာပါနေ့ရဲ့အတအစိတ်တရားလေးနေ့ငယ်လေးကိုတက်ပတ်နေပြီးစံနာရက်ခါရတဲ့နေ့ဒီအတရင်းဘဝကိုပြန်အသက်ငါတို့မျိုးရိုးအစဉ်လာဂုံတိတ်ခေါင်ထိပါလာတဲ့ဘယ်သူမှဆိုငါရဲ့ရန်သူပဲအဲ့ဒီကားကတော့ကိုဖိုးချစ်တို့ထုတ်လုပ်ရေးကထုတ်လုပ်တဲ့ကားဟိုပါပေါ့နော်ဆရာမောင်ရင်အောင်ရဲ့ဇက်ဆိုတော့ dialogue တင်တဲ့ဇက်ကတော့ဒါကောင်းပြီးသားပဲပေါ့နော်နောက်တင်ဆက်ပုံမှာတော့ဒါတင်ဆက်သူရဲ့အနေထားပေါ်မှာမူတည်ပြီးပြောင်းသွားမှာပဲကျမတို့ရောကျမကိုခိုင်းသမျှတော့တတ်နိုင်ဆုံးစူးစမ်းပြီးလောက်ရတာပါနောက်ဆရာမောင်ရင်အောင်ကပျော့ပျော့လေးနဲ့ခိုင်းတတ်ပါတယ်ဆရာဘုန်းပေါ့လားဒီ season ကိုတော့ NFC ကနေပြီးကူညီပံ့ပိုးပေးထားပါတယ်